ခုဗီဒီယိုဖိုင်မှာတော့ကျွန်တော်တို့ Facebook Digital Marketing ရဲ့ strategy တွေကိုဒီခန်းမှာကျွန်တော်လေ့လာကြရမှာပေါ့เนาะအဲ့တော့ Facebook ရဲ့အဓိက trend ကိုမပြောခင်မှာ Digital Marketing တစ်ခုလုံးရဲ့ trend ကိုကျွန်တော်တို့အရင်လေ့လာကြည့်အောင်ပမာဆုံး trend 1အနေနဲ့ပေါ့เนาะ trend 1အနေနဲ့ကျွန်တော်တို့ဘာလုပ်မလို့ဆိုတော့ focus on your customer purchase fan နဲ့ဆိုတာကျွန်တော် customer ရဲ့ purchase fan တွေကိုကျွန်တော်တို့က focus ထားရအောင်ပေါ့เนาะအဲ့ဒါဘယ်လိုလုံးဆိုတော့ကျွန်တော်တို့ဒီပုံလေးပေါ့เนาะဒီပုံလေးကျွန်တော်တို့ leaf ဆိုတာကကျွန်တော်တို့ကိုယ့်ရဲ့ကြော်ညာခုပထမဆုံးစပြီးတော့တွေ့တဲ့သူတွေပေါ့နော်ပထမဆုံးစပြီးတော့မြင်တဲ့သူတွေဖြစ်တဲ့အတွက်ကိုယ်ကိုမယုံဘူးအဲတော့သူတို့ကိုယ့်ရဲ့ product ကိုဝယ်ယူသုံးစွဲလောက်အောင်လုပ်ဖို့စီသူတို့ information တွေထပ်ပြီးအများကြီးပေးဖို့လိုတယ်ကျွန်တော်သူတို့နဲ့ပတ်သက်ပြီးတော့ယုံကြည်မှုတွေတည်ဆောက်ဖို့လည်းအများကြီးလိုတယ်အဲဒီအချိန်မှာကိုယ့်ရဲ့ product နမူနာလေးတွေစမ်းသုံးဝင်ပေးတာမျိုးနောက်ကိုယ့်ရဲ့ဒီကိုယ့် page ရဲ့rating တွေ review တွေနဲ့သူ့ကိုဆွဲဆောင်တာမျိုးအဲ့လိုတွေလုပ်ရမယ်အဲ့ဒီကနေတစင်းမှာတော့ဒီ customer ဖြစ်လာအောင် step by step ဆွဲဆောင်အောင်ပေါ့နော်အဲ့တော့ leap ဆိုတာကတို့ consumer level လောက်ပဲထားပါတော့အဲ consumer level ဆိုတော့ကိုယ့်ရဲ့ customer မဖြစ်သေးဘူးအဲဖြစ်နိုင်ပြီးတော့လားလာတော့ရှိတယ်ဒါပေမဲ့တို့ကိုကျွန်တော်တို့ကထပ်မံဆွဲဆောင်ဖို့အများကြီးလိုအပ်သေးတယ်ဟုတ်ပြီနော်ဟုတ်ရဲ့နောက်တစ်ချက်အနေနဲ့အဲ assess the fact that consumer attention span are getting shorter ပေါ့နော်တို့ marketer တွေအနေနဲ့တို့ရဲ့ consumer တွေကိုဆွဲဆောင်ဖို့အချိန်အရန်တိုလွန်းတယ်ဟုတ်တယ်လားလူတွေကတနေ့ကုန် Facebook သုံးနေဆိုရင်ပဲအပိုးစ်တွေအများကြီးကိုတနေကုန်ထိုင်ဖက်နေရတာအဲ့ဒီနေရာမှာကိုယ်တင်တဲ့ post ကို i guess ဖြစ်ပြီးတော့ဖတ်ဖို့ဆိုတာကလူတွေနဲ့တုံတယုံဆွမ်းဆောင်ရင်းနဲ့မရတော့ဓပုံတွေက quality ကောင်းနေရမယ်အဲ composition တွေကောင်းနေရမယ်အယောင်တွေကောင်းနေရမယ်နောက်တမှုထူးခြားနေရမယ်ပေါ့နော်နောက် content အရေးသားကလည်းလုံးဝကို educate လည်းဖြစ်ရမယ် entertainment လည်းဖြစ်ရမယ်နောက် selling လည်းဖြစ်ရမယ်ပေါ့ဒါမှသာရောင်းအောင်ပါဘူးအဲ့လိုအနေထားတွေရောက်လာတယ်ဟုတ်နော်အဲ့တော့ folder တွေကျွန်တော်တို့ဆက်ဆောင်လာတဲ့ကြံပိုးဒေါ်လာဖြစ်တဲ့အတွက်ကိုယ့်ရဲ့ content ကိုဖန်တီးတဲ့အခါမှာမြန်မြန်ဆန်ဆန်ထိထိရရအောင်မှာ video တွေဆိုရင်လည်း15စက္ကန့်အတွင်းလောက်မှာ15စက္ကန့်ပေါ့နော်အဲ့ရထိချိန်ပိုင်းပေါ့နော်စက္ကန့်အစောပိုင်းလောက်တွေမှာ user ကြည့်တဲ့သူရဲ့စိတ်ဝင်စားမှုကိုရအောင်ခါလေးကြိုးစားထားပဲမဟုတ်ရင်ပြီးအောင်ကြည့်ကြမှာမဟုတ်ဘူးအစာပိုင်းလောက်ပဲကြည့်ပြီးတော့ကြော်သွားမှာပေါ့နော်အဲ့နောက်တစ်ခုကတော့တို့ customer တွေနဲ့ဆက်သွယ်ဖို့နေရာများများဖန်တီးထားရမယ်အရင်လိုမျိုး website တစ်ခုလောက်ရှိအောင်နေနဲ့မရတော့ဘူးအဲ့ဒီ website ကို Facebook account နဲ့ Facebook page တွေနဲ့ချိန်ထားရမယ်နောက် Messenger account နဲ့နောက် Viber account နဲ့နောက် WhatsApp နဲ့ Instagram နဲ့စသဖြင့်ပေါ့နော်ဒီ social media marketing ဆိုတာအဲ့ဒါပဲ site တစ်ခုတည်းနဲ့လုပ်တာမဟုတ်ဘူး social site တွေအကုန်လုံးနဲ့ကျွန်တော်တို့က link ချိန်ထားနိုင်ရမယ်ပေါ့နော်အဲ့တော့အဲ့ကျွန်တော်တို့က have more customer contact point customer contact point များများရအောင်ကျွန်တော်စူးစမ်းထားရမယ်အဲ့ဒါကတော့ recognize the increasing importance of paid advertising ပေါ့နော်အဲ့ဒါတော့ဘာလို့ဆိုတော့လက်ရှိကျွန်တော်တို့ social media marketing ကိုထိထိရောက်အောင်လုပ်မယ်ဆိုရင်အလကားနဲ့အလကားထူးတွေတော့ဘာမှအလုံးမဖြစ်တော့ဟဲ့နော်အလကားထူးတွေကအဲဒီပမာဏနည်းနည်းလောက်ကိုပဲသူကအကူအညီပေးတာဥပမာတော့ email marketing ဆိုရင် Hotspot လို့ email marketing site မှာ free account အနေနဲ့ဆိုရင် Gmail email လိပ်စာ9000လောက်ပဲသူကပို့လို့ရတယ်ကော customer တောင်းကြည့်ရှိတယ်1000ဆိုင်အဲသူ့အတွက်ဒေါ်လာတွေပြီးတော့ promotion တွေပါထပ်ပြောင်းအောင်ပါဘောနော် upgrade လုပ်အောင်ပါဘောနော်ဟိုရတော့အလိုပဲ Facebook မှာလည်းတိုင်းပဲတို့က boost ခု post ခုကိုပေါ့ချင်တယ်ဆိုဘူးဆုံးရမယ်ဘူးဆုံးမှာလည်း campaign တွေအများကြီးရွေးလို့ရမယ် feature တွေအများကြီးသုံးလို့ရမယ်ရိုးရိုး profile အကောင့်တွေ post တွေတော့ကိုယ်တငယ်ချင်းတွေလောက်ပဲတည်ပါအဲ့တော့ကိုယ့်ရဲ့ target audience ကိုရောက်မှာမဟုတ်အဲ့တော့ဒီ social media marketing လုပ်ရင်ပတ်စံတော့နှစ်ဝါသူ့အားလို့သုံးရမှာဘောနော်နှစ်မျိုးလို့မရဘူးဒီမှာကိုယ့်မှာ plan ချပြီးတော့ကိုယ်ROI ပေါ့နော်ကိုရင်းနေရတဲ့ကိုပြန်ရတာနဲ့ချိန်ပြီးတော့ return investment ပြန်ကောင်းအောင်เนาะဒီ account ကို finance နဲ့တူနေကျွန်တော်တို့ကပြန်ပြီးတော့တွက်ရမှာပေါ့နော်အဲနောက်တစ်ခုကကျွန်တော်တို့ဒီ recognize the who impacts budget reality will has for business okay အဲ့ဒါဘာလို့ဆိုတော့ဒီနောက်လာမယ့်စီးပွားရေးလုပ်ငန်းတွေကကျွန်တော် 3D animation အနေနဲ့ဖြစ်တော့မှာပေါ့နော်ဥပမာခီးသွားကုမ္ပဏီတစ်ခုဘယ်ဘက်ကိုကဘာကြောင့်ဘယ်နေရာတစ်ခုခီးသွားမယ်ဆိုရင်အဲ့နေရာကိုမရောက်ခင်မှာအဲ့ဒီတိုင်းခံစားရအောင်လုပ်ထားလို့ရတယ်အဲ့ဘာလို့ဆိုတော့ VR ကင်မရာတွေနဲ့တက်ပြီးတော့အဲ့ဒီမှာအခုနောက်ပိုင်းမှာအဲ့ VR တွေကဒီ virtual reality ပေါ့နော် VR ကင်မရာတွေကဒီ game တွေမှာရောက်လာပြီပေါ့နော် game တွေမှာအပြင်လိုမျိုးအပြင်နေဆော့နေမှာမဟုတ်နဲ့အဲ့ဒီ game ဒီ environment တွေမှာကိုယ်တိုင်ဝင်ပြီးတော့ရောက်နေသလိုမျိုးပေါ့နော်အဲ့ဒီကျွန်တော်တို့ဒီ product တွေထုတ်ကုန်နေဆိုရင်ကိုယ်တိုင် supermarket ထဲမှာရောက်ပြီးအဲ့ပစ္စည်းကိုရွေးနေရသလိုမျိုးအဲ့ဒီပစ္စည်းကိုမကန်ခင်ကလေးကအပြင်မှာသုံးဖက်မြင်ပေါ့နော် 3D နဲ့
ကျွတ်တက်နေအောင်ကြည့်ပြီးတော့ပတ်ပတ်လည်းကြည့်ပြီးလေ့လာလို့ရနေတဲ့အနေထားမျိုးအဲ့လိုမျိုးတော့ဝိုင်းထုတ်ကုန်ဒီမှာတော့ဝိုင်းကြော်ညာတွေမှာဒီ VR system တွေပါလာတော့မယ်ဟုတ်ကဲ့နော်ဒါကတော့ဒီဂျစ်တယ်မားကတ်တင်းသွားနေတဲ့အဲဒီကလမ်းကြောင်းကြီးငါးခုပေါ့နံပါတ် 1 နေ focus on your customer attention spans are getting shorter number 3 had more customer connect points number 4 recognize the increasing importance of paid advertising number 5 recognize the who impact particularly will have for business okay